kuna 14 tu ile. Ya hii miumie jo. ไล่ลุเนี่ยแกคงไก่มาไม่เข้าป่าว1 ละ1ละป่ะปะดันรู้1มา ไล่ไปเลยอ่ะเอ้ยวานี่เนี่ยเนี่ยจี้ๆวิกิไปอ่ะเนี่ยดูแกก็หมองเลยเอ้ยวาโอ้วาตู้ไล่เกลือไปบ่เนี่ยไม่มีอ่ะเนาะญาติเนี่ยโปรดอ่ะเนาะ ကိုမင်းဘွယ်ဖြစ်တယ်တဲ့ရန်ကုန်မှာဟုတ်ကဲ့ဟုတ်ကဲ့ကျေးဇူးပါဟုတ်ကဲ့ပါခင်ဗျာဟုတ်ကဲ့ပါရန်ကုန်မှာကိုမင်းဘွယ်ဖြစ်တယ်တဲ့39မှာလာတော့ ပါ။
မှာတွေ့မှာเนาะအေးပါတို့တို့တော့ဟိုကလုံးလေးမွေးလေးမှာကဲနေကြဟာတွေ့မယ်เนาะကိုစီမွေးဖန်ခါကိုစီမွေးအချောင်းပါ9 4 9 4ဒီပွဲအမြင်မဲ့ပွဲတွေ fight night တွေပဒံထောင်ပြီးွားရင်ပြန်မကြည့်ဘူးထောင်ပြီးွားရင်ပြန်ွားတဲ့နေရာမှာရက်ရာလွာစက်လက်ပါစက်လက်အသားလိုကလက်ဘန်တာလုံးကစစ်ပါလာရောလေးလာစက်စစ်ပါလာရောနေရာယူပါလိုက်ရင်ရှဲလေးတွေမမေးကြပါဘူးပြင်ပမှန်လွှင့်ရတယ်ကျူလက်ကိုလိုက်ရင်ရှဲလေးတွေကူညီပေးပါဦးဟာလက်အရပ်ပါဘယ်ဟာလောလေးနေမြThank you.
碰碰。阳光变阳光，记得。然后你的屋里月阳光阳光，记得表皮外面。家规嘛，看满了。记得，屋里屋白衣，是因为娘哪里记得，你比较规嘛，看满。Let to leave her.来，你俩先，先都压下来就得了。
Vamos,
ဒီတိုင်းနောက်ဝက်ရှိရလို့ပြောလိုက်လေဒီတိုင်းမှာနောက်ဝက်ရှိရလို့ပြောလိုက်ပါ